ဟုတ်ပြီဘက်ကကိုလက်ဟန်ကအေးမင်းသားကြီးဥစိန်ဂလုံးတစ်ချက်ဆိုတာတော်တော်ကောင်းတယ်အဲ့တော့တမီးကမင်းသမီးမဲအောင်ဗလာနေရာကတေးအောင်ဆောင်ပေးလိုက်နော်ဟုတ်ကဲ့ပါ तू ခေါ်ရင် तू မေးရင်ပြောဒါပဲသိလားဟုတ်ကဲ့ဟုတ်ကဲ့ရပြီလားဟန်ဗလာရေနမပါထားသူမင်္ဂသာရန်ဆန္ဒရှိနေကိုယောက်ျားကိုချူတော့အဲ့လိုချူอ่ะเนี่ยอยากจะชื่ออ๋อมทูมูล่ะแล้วก็งอกนี่แต่เนี่ยนี่ก็ไอ้หลุมทูอ่ะเนาะอยากจะชื่อล่ะงาขอดีโลทูอ่ะกูสิงกระดงเยอ๋อมองอ๋อไอ้หลุมนี่ทูอ่ะเอ้ามาชื่อเอาไปยายมั้ยยายยังขอยังขอปลาเอ๋นมกูสิงกระดงเยอ๋อมองเอ๋อ๋อมองเนี่ยมากองเม็ดตินโนเสียท้วนโนบายောက်ล่ะเลยมั้ยไอ้มันเนี่ยသူမင်ငါသာကိုလင်ကိုမထူပဲနဲ့သူ့ဖေသတိရ။အုံးမမဟုတ်ဘူး။အုံးမမဟုတ်ဘူး။အိုးမောင်အိုးမောင်။အာလုံးကြီးဒီချောင်းကြီး။အိုးတဝဲထုတ်။မာရေးချောင်းကတော့မောင်အိုးမောင်။အဲ့ဒီအိုးမောင်ကိုမိမတို့ရဲ့မာယာပူရနဲ့ယောက်ျားချစ်အောင်နှာသာလေးနဲ့မျက်နာပါနဲ့မျက်လုံးပါနဲ့ဗဇက်လေးလေးပါချစ်အောင်ဒီလိုလေးဆို။ကိုရှင်ကတော့ရင်အိုးမောင်อ๋อเอลลี่ตามมาเอาไปยักขอยักขอพระเอนมะกูสิงกระดงยีอูมาโหมลิอะยาดาชีดาอตันเลียน้าแดโกทําไมมาบาเววนมาอตันเลก็ทําไมบาบะนะเวชูเรโลไม่เปล่าเลยเจนับีล่ะเจนับีเมสิရှင်สุจิအမလီတော်ကြည်သမောင်းပြသာပြသာပြသာအချင်းဆိုတာသူကကြည်ခိုင်းတာငါပြလိုက်ရအဟုတ်ပြောတာတော်ပါကြီးကြောက်ချာကြီးဘာဖို့ကြည်ဆိုအမလီတော်ကြည်သမောင်းကရုံစိမ့်အလှကဟောဒီကခင်မလကိုဖြင့်ပြစ်သွားခဲ့တာကိုလို့ဒါကြောင့်လန်းနိုင်မှုတော်ကြီးရဲ့တနာစရာကြီးတော်လားဘာလို့ no ဘယ်နဲ့ဘလာမလန်းနိုင်မှာဘူးတော်ကြီးရဲ့ချီတော်Chiro na po no le mano is mugo atero dilu bo le mano is mugo atero atero dilu bo yiji samau miwe samau yiwe tau pa ya si on kwe yiji samau miwe samau yiwe tau pa ya si on kwe le do yarana ta pha li ma pi sa bo ga da ta li ma pi ji tat de ain ya miwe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 ချီဖက်လို့ထိုင်မြစီပါမောင်ရဲ့မင်းအမမလားကိုမောင်ကတော့ပါကိုယ်စာနာစေမူတယ်လို့ငါတို့ဆိုင်ကလည်းရအောင်မူမယ်ဟုတ်ဝဲလွယ်ရကိုထားလားဟုတ်အဟင်းဆိုလေးပါပေးစီနော်ဟုတ်ရအောင်မူလို့Thank you.
Okay.
pero pero let me bar I thought you saw you should not mean that to the jack we take it now don't tell him to jump throw nya ne show on your move band like I'm way young hey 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 shit now don't yell down leave down here I can't it all go to guy nigga guy nigga guy nigga hey nigga got some oh yeah hold on now don't go me out me out I could don't go out me out you know you know super pero ပါတယ်တမူးရွှေပြီးတော့ယူဘယ်ဘဲတို့လောက်ရတာဝမ်းတပါတယ်ရောက်ခင်းပြပါဘယ်ဘဲတို့ရောက်တော့မှလေအားလုံးအားပေးကြတဲ့တမူးကပေးတဲ့မြောင်အကုန်လုံးပေါ့နော်ကျေးဇူးတင်ပါတယ်ဆူတောင်းပါတယ်ဗျာအကုန်လုံးမှမျက်နှာမလိုက်ပါဘူးတောင်းဝင်မိသားစုတွေဘယ်တော့တို့ကဆူတောင်းတာမဟုတ်ပါဘူးဟိုတောင်းဝင်မိသားစုမို့လူလို့ပေါ့နော်ဟိုဘယ်ဘဲဆူတောင်းတာမဟုတ်ပါဘူးဟိုအားလုံးတမူးတမျိုးလုံးကိုဆူတောင
ဖွဲ့စုတွေပေါက်ပါစေလို့ဘယ်ဘက်ဆုတောင်းပေးပါတယ်ကျေးဇူးပါအလူမကြီးဟုတ်ကဲ့ကျွန်တော်ဒါဇေယျထုံးပါဆိုလို့ရှိရင်ကျွန်တော်တို့ကားလာချိုးပါတယ်တကယ်တနာစရာကောင်းပါတယ်သူကများမမိမကြောက်အောင်ရှာပါတယ်မစင်ညာကိုလုံးဝမတုံ့ရဲပါဘူးသူအဲ့ဒါမပြောပါနဲ့ကိုပဲတော့ဆိုလို့ခုမှဘလူးဆုံးလုံးရှိပြတာပါကျေးဇူးပါတယ်ဗျာအားလုံးဟိုတမျိုးလုံးကျေးဇူးတင်ပါတယ်ဟိုလူလို့ရှိရင်လို့ရှိရင်လည်းဟိုဘယ်ဘက်တို့သတိရပါနော်ထူကြအောင်ဒူဝါဆိုင်တဲ့လူကြစမ်းပါလို့ပြောပါရစေတကယ်ပါလို့ကကန်နီလူဤတံဘူလူတယောက်မှာတံဘူရှိရင်စီကံရှိရအဲ့စီကံမဲလို့ရှင်တံဘူပါမဲ့တယောက်ပြီးမှတယောက်လို့မင်းကမကနဲ့မပြောမင်းပတ်စံတွေရောစူးကြတွေရောပခုံးချိတ်ထားတာတွေရောအများကြီးပဲမင်းကိုချစ်တဲ့ပိတ်သက်တွေအများကြီးရှိရဆိုတော့လည်းငါသဘောပေါက်တယ်ဆိုင်ဆရာကိုကြော်ပြီးတော့အလုပ်လုပ်တယ်ဆိုတာဘာအကောင်တယောက်ပြီးမှတယောက်လို့လေဟိုမင်းသားကြီးမပြီးသေးဘူးဟိုမင်းသားကြီးပြီးမှမင်းဆိုလေအဲ့တော့မင်းဘာဖြူလို့ထွက်လာလဲတယောက်မပြီးသေးဘဲနဲ့တယောက်အလုပ်တယ်ဒါအစိကတ်မဲ့တာခေါ်တယ်မင်းပြန်ဝင်ဟိုရှေ့ထွက်ပြလာပြီးမှဆရာရဲ့ပြန်ဝင်တော့ဆောက်ရှက်တဲ့ကိုယ်တော့မပဲမင်းအမေဆောက်ရှက်ကွဲတာတွေဆောက်ရှက်မကွဲတာတွေငါလာမပြောနဲ့ငါဆိုင်းစီကန်းတွေတယောက်ပြီးမှတယောက်လောက်ရတာမင်းဒီဟာမင်းထွက်လာလာမင်းစီကန်းမဲ့လာပြန်ဝင်မပေါ့ဆရာရဲ့ဟိုလေဟိုကျွန်တော်ကလည်းမှန်တယ်ပြောမယ်ဆိုလို့ရှင်လေဟိုတိတ်ကားမှလည်းဒီတမှုကိုမရောက်ဘူးတော့လေပျော်ပြီးတော့လေဟိုဘက်ကနေပတ်ထွက်တာပေါ့မရဲ့ဟာအဲ့ပတ်ထွက်တဲ့ကျတော့ခိုးရလိုက်ကြိုက်တာပေါ့မရဲ့လူဆိုလို့ရှင်လည်းတောင်းမှလို့ရတယ်ခိုးရကြောင်းကြောင်းတောင်းမှဆိုမျက်စိနောက်ရှာတာနေမှာပေါ့တလားခိုးရလိုက်ကြိုက်တာအဲ့လိုက်ကြိုက်မှလည်းကြောင်းလုံးအကြည့်ပြီးတော့ခိုးချောင်ရင်မှတက်ပါသေးမစက်ကတစင်းစုပ်ပြီးရဖြစ်သွားတာကတက်ကတော့ပြန်ဝင်ဝင်ငါမိုင်းနဲ့စကားမပြောချင်ဘူးဒါဒီမဲ့တအားနဲ့ဒီစက်ပိုးတွေတအားနာနေမင်းပဲလည်းတိတ်မလှဲ့နိုင်ဘူးတိတ်လည်းအလုံးမလုံးချင်ဘူးမင်းနဲ့အဲ့တော့ပြန်ဝင်မင်းမင်းငါပြောမင်းကဘာမှလို့ပြောနေပြန်ဝင်ဆရာကျွန်တော်ကလားလို့လည်းမပြောတော့ဆရာကြီးမင်းမင်းဘူးလို့ပြောနေဘုံကြီးကကြားခိုင်းတာဘယ်ဘုံကြီးဟာဘာမှဆရာဘူးနဲ့ပါတယ်ဘုံကြီးကမင်းပြောပြလေမင်းဘုံကြီးကမင်းပါခိုင်းတာလေအမမဆရာဆရာထွန်းကြိုးလာတဲ့ဘုံကြီးကပါခိုင်းတာနဲ့ငါနဲ့လောင်းကြီးစားကြီးတစ်ခုလုပ်
ငါကလေးတွေရတဲ့တတ်တာတို့ရတဲ့ကြပြားတပုတ်ကိုတီးခွက်တီးမယ်အဲ့ဒါဘဲကြပြားကိုတီးခွက်လောက်ထားတာလဲလို့မင်းဖြေနိုင်ရင်မင်းပိတ်တဲ့နဲ့မင်းမိုးလင်းကငါပွဲတအားပင်မှစမ်းမကြီးမကောင်းဘူးတီးပေးမယ်အကြွေမင်းမဖြေနိုင်ရင်စုချထားတာတွေကအများကြီးရတော့မင်းဘသူရလို့မသိဘူးပြန်ပေးလိုက်ပြန်ဝင်နှကောင်းကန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 မမဆရာညနာကြည့်တော့နှကောင်းကြီးမြင်တော့နှကောင်းလို့ပြောမိတာဆရာဆရာဟိုလေဒီကလေးတွေတည်တဲ့ကြပြာပတိရမှာနော်ဒီကလေးတွေတည်တဲ့ကြပြာပတိရမှာကလေးတွေအကုန်လုံးရတယ်ကြပြာတီးမှာအဲ့ကြပြာဘာကြပြာကိုတိကွက်လောက်တာလဲသိရင်ကမသိရင်မကအဲ့ဟိုလက်မထုံးမလားကဲလက်မထုံးမလားကဲလာလာလေးအမလေးလောက်စမနှကောင်းရဲ့အမလေးနေမလက်ကွက်မလားငါပဲပါစပ်ပြဲမလားချောင်းလိုက်တပူမအေးချောက်မင်းမင်းလာတော့တောက်ချက်ကွဲတော့ချရတယ်ဟောဒီငါကြည့်တီရတယ်ကလေးတွေတီမာတော့လူကြီးတွေလည်းအကုန်လုံးရတယ်ဖြစ်လူကြီးတွေလည်းဝိုင်းဖြစ်ရနောက်ဆုံးချက်ဒီတစ်ခါမှမသိရင်မဖြေလိုက်ရင်မကနဲ့တော့ဒါနောက်ဆုံးတစ်ခါမှောင်ဖြေကျပါတင်ရင်တော့တော်ဝင်မောင်းရင်လားလင်းတဲ့မပြစ်ပါနဲ့မဟုတ်ပါဘူးမဟုတ်ပါဘူးဟုတ်တော့မဟုတ်ပြောနေမှာငါသားမဟုတ်ပါဘူးပြောနေမှာမင်းကဒါကျပါတင်ရင်ပြောခိုင်းတာဟုတ်သူပါဘူးပွားပြီဘယ်တော့ဘယ်တော့လေးဘัวဆုံးဆုံးရှာငါတီးတဲ့ကြပြာကဘယ်ကြပြာကိုတီးခွက်လုတ်တီးရလဲဆိုရင်ဝါဆိုဝါကောင်ရည်ရည်ကြည့်လို့တပည်သီးမဲ့ကောက်ဆုပ်ကွယ်တရားမဖြစ်နိုင်ဘူးဟုတ်လားနှကောင်မလိမ့်နဲ့ဘာနှကောင်အဲမလိမ့်နဲ့တိရတိရမလိမ့်ဝါဆိုဝါကောင်ကလေးတွေအကုန်လုံးဒါចောင်းသူចောင်းသားတွေအကုန်ရပြီးတော့ဘယ်ဘဲဝါဆိုဝါကောင်ဝါဆိုဝါကောင်ပြမပေါ့သူတို့ကမှမသိတယ်ဆိုတော့မဟုတ်နိုင်မဖြစ်နိုင်ဘူးဟုတ်တယ်ဟုတ်တယ်ကလေးတွေမှမသိတယ်မဖြစ်နိုင်ဘူးလေမဟုတ်ပါဘူးပြောနေမှာကိုမင်းဝါဆိုဝါကောင်ရရတဲ့ပေါ့ဝါဆိုဝါကောင်မလိမ့်ငယ်လေးရပြီးတော့ဆိုတဲ့ဝါဆိုဝါကောင်ရည်ရည်ကြည့်လို့တပည်သီးမဲ့ကောက်ဆုပ်ကွယ်ခင်ရစုတဲ့ဝေဘထဲကမြန်းနေမဲ့ကြည့်တွေ့တဲ့တဲ့ညနေဆိုတာဂျုံနဲ့လောက်ကမွေးနှခါတော့ကြောက်ဘူးကွယ်ဒိုလဲကြောက်ပေါင်းအတူသွားလို့အုံးလဲနွားလဲထက်ကမဲ့သွားမဲ့သွားမဲ့ငယ်လေးရရပြီးသားအဲ့ဒါဆိုရင်ကလေးလေးတွေရွတ်တယ်လို့မင်းကကြပြာရွတ်ငါကတီးကွက်တီးမယ်ဘိုင်းသူပြီးသွားရင်တော့မင်းဂျုံလိုက်တော့ဘိုင်းသူပြီးရင်တော့ဂျုံတာပေါ့ဟုတ်ပြီတီးတီးဟာမဲဝါကယေနေကကြည့်ကလို့တပြေးပြီးပေကဆေကိုကအယုဒီကိုမေတေကငါပြီးသွားပြီငါပြီးနေပြီငါပြီးပြီနေပြီးနေငါမြော့နဲ့တွေ့တော့စီငါမြော့နဲ့တွေ့နေတာပါပြောနေဘယ်တော့ငါကိုတောက်ဆက်ခွဲတာကလေးလေးတွေရွတ်ပန်ရွတ်တယ်လို့ရွတ်ပန်ဆိုမှနဲတဲ့ပါဇက်ကြီးမဟုတ်ဘူးဝါဝါကြီးတယ်ဘလို့တော့ဆိုရငါသမီးငါခိုင်းမယ်သမီးပြီးလက်ရှင်းရတယ်ဆိုဝါဆိုဝါကောင်ရလားဟုတ်ကဲ့ရပါတယ်ဆိုပေးသားဝါဆိုဝါကောင်ရေတွေကြီးလို့တပြေးသီးမဲ့ကောက်ဆုပ်ကွယ်ခရာစုကြုံဟိုဘက်ထဲကမြို့နဲ့မဲကြီးတွေ့တဲ့တည်းမြို့နဲ့ဆိုတာဂျုံနဲ့လာကွယ်မွေးနှကားတောင်ကြောက်ဘူးတကယ်ဒိုလဲကြောက်ပေါအတူသွားဆိုအုံးလက်နွားလေးထားခဲ့မယ်သွားမယ်သွားမယ်သမီး
ရှင်အဲ့ဒါကိုသမီးကဟိုကလေးလေးတွေကြပြာရွတ်တယ်လို့မမှန်ရွတ်နော်ဟုတ်ကဲ့ဆရာကတီးခွတ်တီးမယ်ဟုတ်ကဲ့ဆရာမကြောက်နဲ့နော်ဟုတ်ကို့တိုင်မင်းနဲ့ကိုရွတ မပါပါဘူးမင်းအမိုင်ဘူးကနှာခေါင်းကပါတယ်မင်းကနှာခေါင်းကလေးပေါအောင်တေးစာတင်ပေးတာကော်မန်လေးတွေကဒါမှမင်းကိုပို့ပြီးဆွဲလမ်းမှာအဲဘဲဘဲကရုပ်လေးလည်းလှတယ်နော်အတန်လေးကလည်းနှာသာပါလေးနဲ့ချစ်စရာကောင်းလိုက်တာဒါမှအလူတကလူမှထပ်ပြီးမင်းကိုစုချမှာပေါ့မင်းကဟုတ်ကဲ့နှာခေါင်းကပါမယ်ပါမယ်ဝါဆူဝါရေရေကျင်းတမင်းလေးမင်းကောက်ဆူကွဲကွဲအင်းအင်းဒီမေကောလေဆရာမရှင်လုံးအားကြီးနေဆရာဟုတ်ကဲ့ပေါ်ပလက်ဓာတ်လန်လို့အင်းတူလို့ကြီးပါဘာတူတူလို့နော်နော်အင်းဒီမေကောချုပ်ကွင်ကွင်ခရီးဆုပြုံးဟိုဘက်ထဲကမြွနဲ့မေးကြီးတွေ့တတ်တဲ့ကဲပါဟဲ့တက်တဲ့ဟုတ်ပါဘူးဒီတူနှခါတူတက်တဲ့ဆိုတက်တဲ့လိုက်တာပေါ့နော်သူကဆရာပဲနော်ခရစေကြောပဲထေကမြဲ့နေမဲကြီးတွေ့ရတက်တဲ့ဟုတ်တယ်နှခါဆိုခိုင်းတာပါပြနေတော့နောက်တယ်မှန်တယ်မြွတ်နေဆိုတာဂျူနီလာကွေမွေးငါတောင်ကြောင်ဖူးကွေမြွတ်နေဆိုတာဂျူနီလာကွေမွေးငါတော့ကြောင်ဖူးတမွားကလေးတားဆပ်ပေးထူတာဗျာဟုတ်တယ်မကိုပဇာနဲ့ကိုပြောနေတိုင်းမပြဲတာတဲ့။ဘာဖြစ်လို့။ကိုမကိုပြဲတာနေမေဟာငါပြဲတာလားခိုင်။ကိုပဇာနဲ့ကိုပြောတဲ့ကိုစပ်တယ်ဓာတ်ထူတာဟုတ်တယ်မဟုတ်။ကလေးပြောလေပြောစရာမင်းပဇက်ကြီးလိုးကိုလွန်လွန်းလေ။ငါကမင်းကိုတင်ထားတာကဘဲသံတွေရောအလှဲ့တွေရောရောက်အောင်လို့တင်ပေးထားတာ။မင်းမိုက်ကြီးပဲဝါစာ။ညွနဲ့ဆိုတာဂျူနလာကွယ်မွေးငါတောင်ကြောက်ဖူးမှုကွယ်။ကျွန်တော်ကမွေးငါတော့ချဖူးကွေဒူလေးကြောက်တော့အတူသွားဆို Only no need to me ကွေနော်နေကြပါအတန်ကန်ဆောင်းအော်လာတာကမနာဟေးဟေးမင်းကဝင်းဝီးနဲ့တူနေသူ
ไปดูว่ามันจะเอาแล้วจ้ามาลงว่าล่ะป่ะบ่ฮู้เมงก็งาก็เปยทันนี่ว่าสู่ตัดออกลูกตีตะบုတ်แท้เนี่ยซุปเปอร์เบโรกว่ายัดเสร็จแต่ก้องน่ะอะแกเดมี่ตุทุซันลูไลฟ์มีดอกเมงโอ้ล่ะดูเลยจ้าบ่ดูตัวโอ้เลยนูรีเตยบีกวีโอ้ล่ะจ้าบ่ดูตัวโอ้เลยนูรีทอเปยเวกวีดอเมดอเม มีเดเซเดนกเดบาบะซังกะชวงกงเวตวาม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 เวตว
Tuami, Tuami. Yeah, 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 Bibi, Bibi. That's your Bibi. ဘုံပေါက်တာဘယ်နာဘုံပေါက်ကြတယ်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 ဘယ်နာ
ကျန်စစ်တောင်ငလုံးလေးဖျောင်းပြီးငထွေယူလေးရောက်သွားလိုက်တာဟောကောင်းနေတော့ကဘီယာတန်ဝင်ပြီးကေတီဘီဆိုးနေတာလေကိုတယောက်ထဲသွားတယ်တိုက်ပွဲလဲအော်ဘကူပြင်တစ္ဆာမဲအသက်ပြီးတိုက်တယ်ကျန်စစ်သားကြဘာမှမပြီးပဲနဲ့ပကံကမိဘရနဲ့ဖက်အိနေတဲ့အနော်ထားကြတော့သူ့သမီးဖြစ်တဲ့မနိစန္နာခေါ်ခင်ဦးကိုဆက်ခင်ဦးဆက်တော့ရေဦးကမကျေနပ်ဘူးရဲ့ဟောအဲ့ဒီခင်ဦးကကျုံနေသမီးစား တော့ဘကခေါ်လာတော့လမ်းမှာအိုးကြီးထားအိုးကြီးထီအိုးကြီးထားတော့အိုးကြီးထီတော့ကိုယ်ရဲ့ဗျာအဲ့လားဘကကပရင်ကအလို့ထားတိ့ငါဆက်တဲ့ပနာတော်ကိုစော်ကားမလားဆိုကျုပ်ကိုနှောင်ညွတ်တဲ့ရိမ့်လမလန်နဲ့ထိုးကံကောင်းလှန်ကလူမမှန်မနဲ့ဗိုက်မှန်ဟောဟောပေါ့လူမမှန်မနဲ့နှောင်ညွတ်မှန်နှောင်ညွတ်မှန်တော့လှန်နဲ့မနိစ္ဆာနာကိုလက်ဆွဲပြီးကျုပ်ထွက်ပြေးလာတာဟိုတမူးလန်ွယ်ကြီကုန်းရောက်မှ
မယ်ရမလဲကွာနော်ဆရာကြီးရောဆရာကြီးခရနှာခေါင်းနဲ့ကျုပ်ချုံပြိုင်မလားပြောဘယ်ချုံကောင်းနေကြဟုတ်လားဟာလို့ကျုပ်ချစ်သူလားဆရာမနိစနာအတန်ကြလို့ခရဖွက်ထားလားပေးထွက်ပေးဆရာပါဘဂန်ကသူရဲ့ကောင်ကြာစေသောအဖေမင်းဘာဟုတ်
ဘာလို့ခင်ရလန့်ကျန်းစစ်သားကိုမမြင်ဘူးပေမဲ့ခလေးလေးတွေကစပြီးစာအုပ်တွေနဲ့ဖတ်ဘူးတယ်ပုံနေမြင်ဘူးတယ်ဗလာငါးဆံပြေဝတဲ့အာကောင်းမောင်းတန်ယောက်ျားသည်ကျန်းစစ်သားဆိုတာကိုယ်ကကိုယ်လည်းပြန်ကြည့်ပါဦးလေကျန်းစစ်သားလားပါလားအစားကျန်းစစ်သားဝါဝတုတ်တုတ်ကြီးရဲ့ပကံငရင်ခဏနာလို့တော့ဖရားကြီးကပြိုရောအဲ့ဒါအုတ်ခဲတွေတဲရတော့ ਨੇ ဒီလိုပုံဖြစ်သွားတာကျန်းစစ်သားမှာအရှိတက်တယ်ကံပါလေလက်ထက်ကပါလားအရိနမနာဟုတ်ပါပြီနောက်ကချုံလာတဲ့ဟာကြီးကဘာကြီးတော့သူရဲကောင်းမှသိအောင်လို့တိုက်ပွဲဝင်ဝုတ်ရုံဆန္လာဆိုအောက်ကခင်းထိုင်တဲ့ထမိန်ကြီးဘယ်ထမိန်ရမလို့ဒိဗ္ဗမရှိသေစာကြည့်ဦးအထက်စင်ကြီးနဲ့အဲ့ဒီမှာတောင်ပြုံးမြုံပြုံးလေဩသေစာကြည့်ရလားဟာဘာကြီးဟာသူ့မင်းကစားဟာအဲ့ကွာအဲ့ကွာဆန္လာဆိုမိဆိုမတားမနေငါနာမနေပါနဲ့လို့ပြောเนี่ยงานน่ะนี่ล่ะเจ้าหมูนิธิมินีนี่ก็มาล่ะนิธิมินีอ่ะงาจียောက်ล่ะงาประสบเป็นหน้ามาแล้วไม่อยากชาไปบาผิดโดชานาสุธิมินชုံน่ะတော့ตะเสิมมาป่าแล้วบาบาน่ะลุบล่ะจุ๊บชิดตัวล่ะชาถ้าชิดตัวไม่ดีหรอกมณีชานามณีชานาดีมากแต่ไม่ชีสุปาเบ้တော့มินทากะเนี่ยตึกกองเนี่ยดาเว้ยสุปาเบ้တော့เออล่ะมณีชานาเว้ยမနိစ္စံရဲ့ငဲနာမည်ကဇာတာထဲမှာစုပါဘဲတော့ဟုတ်တော့လားဟုတ်ပြီအဲ့တူကတူစုပါဘဲတော့ဆိုပြီးကျုပ်စီကငွေတွေလိမ့်လိမ့်တောင်းတာခင်ဗျားနေမဟုတ်ဘူးဈေးထဲညာပြီးပစိုးတွေတောင်းပြီဒီမှာကျန်းစုတ်သားကြီးကျန်းစစ်သားကျန်းစစ်သားဘယ်ကကျန်းစုတ်အောင်မလို့ဟိုဘက်မှာထိုင်းနေတာမဟဲအောင်ဆိုတော့မလုပ်ကြည့်ဟုတ်လားရက်နေလားဟာပါပြီလက်လက်ထည့်ပြည့်တွေ့မယ်အာတွေ့မယ်တွေ့မယ်ဟိုမှာအနေတီချားနဲ့ဟမ်ရှေ့ရလို့ကိုကခေါ်ခေါ်ဝင်မယ်လေမိငါတော့မချပါဘူးကွယ်ရုပ်တည်းရဲ့ဟိုလူမမေနော်လိုက်ခဲ့ပါလို့ဟူးဟူးဟူးဟာအဲ့ဝိုးဆိုတာလေးကမနိဆန်တော့နဲ့တအားတူတာပဲดูดาวกูกําลังมานะโนว่าดลุโนด่าดลุบาเนี่ยไลค์แกไลค์แกแล้วแล้วมาดูดูเลยโอ้ยตะแกลงมาหายไปไม่แน่ตะแกด่าโอ้ตะแกลงมาหายไปบาเนี่ยเป็นไงเปล่าเมย์ซุปเปอร์เบลมันดียังไม่ขออูพูดไอ้ตอนเมย์อ่ะปอกซ้องทะชิ้นผิดแต่งาก็บูออนนี่นี่ด่าอะนี่สู่ไปเลยดิกูอะด่ามโนเลยด่าเบร้อเลยมาเลยเบร้อဟာသာမီမမီအဲ့ဒီသဆူဘီကလည်း तू မခေါ်တော့ဘူးဘီစစ်တယ်မနဲ့မောင်ဆောက်စမနဲ့တတ်စမနဲ့မားစမဲနည်းနည်းလောက်ကွာဟေးသာဖေးပါဘေးသာဖေးပါဘေးတန်နေကိုဘီချာဒီစဲဘီရီကူဘီချာဒီစဲအာလုံးငါတဲ့ခံစားဖေးအာလုံးငါတဲ့ခံစားဖေးဘယ်ရဲ့တစ်စင်းတဲ့လက်ဆွေကံကကတတာကွာမနိစ္စန္တာမို့လို့ပကံကကတလားလာလည်းကလည်းလာသူတို့ဟန်တာဘယ်တော့ဆိုမခေါ်ဘူးဆိုအရှင်နေပြောငါသဘောပေါက်ပြီမင်းတို့ရှင်နေပြောသူမင်းသားကတော့ကမင်းဟိုဘက်ကနေပြီးထွက်လာဟုတ်တယ်ဟုတ်တယ်ထွက်တယ်မင်းနှောက်ရက်တာအခုမင်းမင်းသားကတော့ तू ကပြန်ပြီးကလစားချေတာအဲ့တော့မင်းအဝတ်စားတွေချွတ် तू ပြန်တော့မှပြန်ကဟိုအလူတကလည်းအလူမှာပေးတက်ကိုတောင်းမှသူပြန်တော့မင်းဘာမှလာမလို့ကိုကလေးဟိုမြတ်မြတ်ကြီးဟိုငါညီမခဏလေးပါတော့ဒါဝတ်တာမကြပါဘူးတလားတကယ်တကယ်ဒါလည်းတင်တယ်သူပြန်တော့အောင်လို့ပေါ့တလားဘာမှမကြဘူးတလားတကယ်ချင်းတို့အားလုံးနော်သူပြန်ချစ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 ်ညာနေအမတော်လေးရောညာတာပါလေဘာတက်နေနေလို့မင်းလားမဟုတ်တော့ဘူးလေပြီးအောင်သူခေါ်လို့မရတော့ဘူးပစိုးကြီးနဲ့မနစ်စံကမောင်နှောင်းလာပါကွာအဖေမဲ့နေလို့အဖေမင်းပြောတာမဲ့နေလို့တော့ရှင်မြဲတကယ်မဲ့နေလို့ပါပြောနေတယ်အိုးညာမနေပါနဲ့မင်းကယောက်ျားမဟုတ်ပါငါသိတယ်ကွာ
me blau bel ling ling ni kwa bu bo de lu be me na a she kwe lo ma nga pyo la ye bo pya phit chao a go bo ma chao lo do ma hou ba a she ma kwe ne a me ji ya bo pya so xiao pi pho le mi be do ga pa ka yu ma sai ba ta yau the la pi phin gao ma che ne bwe ga ma phyou ma Bolong the thing on K nine, not the young man who went to Nong Tong Ma. As you were trying to eat up. Ah, Sinkor. Sinkor, you just sit down and take more tea like my. Do any Janney up in the Majibi of a good deal of what song? Not Chain Mamma Lagam. Chain Mamma Lagam. Chain Mamma Dina Liga made a song about it.Another city of Amladway is like good in it. Do lie a landing your day in my life, oh boy, Alice. Chowky. For long in my little table, Twibble can be out of it. Be me this super little child body. A muyari piano looking at the maso yavari. A man and we did it. She wouldn't lay yet.Ya ta la pelue ba bu we tui le tui chin ne ni ha chao ba de yo me sa ga de sha lo ma ya bu we yin me na tui pwe ta me khana le tui de chain ne ye na myo ya de ke kaung ne a chin na re yu ya le de chin ne swe ni ni ba de do bi me le kwe chain dai bian ya do meChain giant, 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 giant,
ဒီလိုပြောနေတာကိုခင်ဗျာကြီးဖို့ရတော့ပြောတာမှမဟုတ်တာဟဲ့။ဟောဗျာဒုက္ခ